မင်္ဂလာပါကျွန်တော်တို့ဒီမနေ့ရဆိုလို့ရှိရင် WordPress ကနေပြီးတော့ဒီ Facebook ကို auto post တင်တာလေးကိုကျွန်တော်လေ့လာခဲ့တယ်။ဒီနေ့မှာကျွန်တော်ဘာထပ်ပြီးလေ့လာမလဲဆိုတော့အဲကျွန်တော်တို့ဒီတခြား WordPress website တစ်ခုကနေပြီးတော့သူတို့တင်တဲ့ post တွေကိုကျွန်တော်တို့ရဲ့ဒီ site မှာ auto တင်အောင်ကျွန်တော်ကဒီလုပ်တော့မှာဖြစ်ပါတယ်။အဲကျွန်တော်တို့ရဲ့ website အပြင်ကိုကျွန်တော်တို့ဒီမှာရှိလို့ကိုပါပေါ့ Facebook group ဆိုလို့ရှိရင် group စီကိုပါတိုက်ရိုက်ဒါ sharing ဖြစ်သွားအောင်လိုလိုအောင်လဲဆိုတာလေးကိုတင်ပြသွားမှာဖြစ်ပါတယ်။နမူနာအနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ bami.asia ဆိုတဲ့ဒီ website ကနေပြီးတော့ကျွန်တော်ဒီ post တွေကို paste လုပ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပထမဦးဆုံးအနေနဲ့ဒီမှာ make it zap ဆိုပြီးလုပ်လိုက်မယ်။အဲ့မှာဒီနန်းလေးမှာကျွန်တော်တစ်ချက်ရွေးလိုက်မယ်။ဒါလဲဆိုတော့ကျွန်တော်က RSS feed ကိုသုံးမှာဖြစ်တဲ့အတွက် RSS ဆိုပြီးတော့ရှားလိုက်မယ်။အဲ့နောက်မှာဒီအပေါ်ဆုံးအားလေးကို click လုပ်လိုက်မယ်။ပြန်တော့ဒီမှာ new item and fix ဆိုပြီးတော့ရွေးလိုက်မယ်ပြီးရင် save plus continue okay ဒီနေ့နေ့မှာကျွန်တော်တို့က vdi feed ရဲ့ url ကိုထည့်ရမယ်အဲ့တော့ကျွန်တော်ဒီ bami asia မှာနောက်ကနေ slash fed fix ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပုံမှန်အဖြစ်များသောအားဖြင့်ကျွန်တော်ဒီ wordpress website တွေမှာဒီ feed ကိုယူလို့ရရယ်ပေါ့နော်တခြား website တွေမှာဆိုလို့ရှိရင် feed ကိုယူခြင်းတခြားနည်းလမ်းတွေရှိရယ်ပေါ့ဒါကတော့ကျွန်တော်တို့ဒီ wordpress website တွေတည်းယူရပြီးပြထားတာပေါ့နော်ဒီတော့ဒီထက်ကို URL လေး copy ထည့်လိုက်မယ်။ဒီ URL မလိုဘူး။ပြီးရင် continue ကိုသွားလိုက်မယ်။ Okay ဒါဆိုလို့ရှိရင်ဒါသူယူလိုက်ပြီပေါ့နော် item 1ဆိုကြည့်အောင်။ဟောဒီမှာဆိုလို့ရှိရင်ပြည်သက်တွေကိုလက်ရှိမှာပြည်သက်အားအစင်ဒါပေး post လေးဖြစ်မယ်။ဒီထက်ကဒီ post လေးဖြစ်မှာနော်။ဒီလိုမျိုးအဲ့ဒီလိုမျိုး post လေးတွေရလာပြီရလာပြီဆိုလို့ရှိရင်ကျွန်တော်ကဒီမှာ continue ထပ်သွားလိုက်မယ်ပြီးလို့ရှိရင်ဒါလေးကိုတစ်ချက်ထပ်ပြီးနှိပ်လိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီ WordPress website မှာအရင်ဆုံးတည်နေခြင်းနဲ့အဲ့တော့ WordPress ကိုထပ်ရွေးလိုက်မယ်ပြီးရင် create post လုပ်လိုက်မယ် save continue ထပ်သွားမယ် okay အဲ့မှာဒါကျွန်တော်မနေ့ကလုပ်ထားတဲ့ WordPress website လေးပါအဲ့တော့အဲ့လေးကိုထပ်ပြီးတော့ရွေးမယ်ရွေးပြီးSave plus continue ကိုထပ်သွားမယ်ဒီနေရာကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီတိုက်တဲမှာကျွန်တော်ဒီ feed ကတိုက်တဲကိုယူလိုက်မယ်နော် sheet 2ကဘာဆိုလို့မဟုတ်ပါဘူးအဲ့ဒါဒီထဲမှာပေးရပါမလဲorder post တွေမှာရှိမယ်တူနော်အားဒီမှာဒါဆိုရင်ဒါဒီနေ့တင်ထားရဟာလေးပါအော်ဒီမှာနော်ဒါ automatic သူက fix ကနေပြီးလှမ်းပြီးရှုပ်လိုက်တာပေါ့ဒီ feature media မှာကျွန်တော်ထားခဲ့လိုက်မယ်ဒီ content ဆိုတဲ့နေရာလေးမှာကျွန်တော်ကသူ့ရဲ့ content ကိုယူလိုက်မယ်ဒီမှာ content အဲပြီးရင် status မှာကျွန်တော်တင်မယ် status က public status ကိုတင်มาဖြစ်ပါတယ်အဲ့တော့ဒီမှာခဏစောင့်လိုက်မယ်ဒီတော့ကျွန်တော်ဒီ status ကိုခဏထားခဲ့လိုက်ထားခဲ့ပြီးတော့ကျွန်တော်ဒီဘက်မှာဒီ post expert ကိုထည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာသူ description ကိုဖြည့်မယ် post expert ကသူ့ရဲ့ description လေးပေါ့ okay အဲ့လေးကိုထည့်လိုက်မယ်ထည့်သွားရင်ကျွန်တော်တခြားရေမထည့်တော့ဘူး okay ဒီအားလေးကိုတစ်ချက်ကြည့်လိုက်မယ်ဒီ status မှာကျွန်တော် publish ကိုရွေးလိုက်မယ် okay အဲ့ဆိုရင် ready ဖြစ်သွားပြီ ready ဖြစ်သွားပြီဆိုတော့ကျွန်တော် continue ကိုနှိပ်လိုက်မယ်ပြခဏစောင့်လိုက်မယ်ပေါ့နော်အဲ့ဒါပြီးတော့ send test to wordpress ဆိုပြီးတော့ထုံးတဲ့အတိုင်းပဲနှိပ်လိုက်မယ်ဟောဒီမှာဆိုလို့ရှိရင် wordpress ပေါ်မှာတင်ပြီးသွားပြီအဲ့တော့ကျွန်တော်တော့ကြည့်တိုင်မယ်ဗျာကျွန်တော် website ထဲကိုဝင်လိုက်မယ်ဝင်ပြီးသွားရင်ဒီမှာ blog ထဲကိုထပ်ပြီးတော့ဝင်မယ်ပေါ့နော်ဟောဒါဆိုလို့ရှိရင်ဒီမှာကျွန်တော်ခဏက post လေးကရောက်လာပါပြီဒီ post လေးအတိုင်းပဲကျွန်တော်ဒီမှာချက်ချင်းနဲ့ရောက်လာပြီပေါ့နော်ဒီလိုမျိုးနေရာဖြင့်ကျွန်တော်တခြားဒီ WordPress website ကနေပြီးတော့ဒါကိုယ့်ရဲ့ website မှာပြန်နေပြီးတော့ automatic တင်လို့ရတယ်။ဒါတော့ဒါ WordPress ကိုတင်လိုက်တာပြီးတော့လို့ရှိရင်ကျွန်တော်တို့နောက်ထပ်တစ်ဆင့်အနေနဲ့ Facebook group ကိုထပ်ပြီးတော့တင်လို့ရသေးရပါတော့။အဲ့လိုတင်ရင်ကျွန်တော်ကဒီဘက်မှာ add a step ဆိုပြီးတော့ထပ်နေလိုက်မယ်။ခေါ်ပြီးတော့လို့ရှိရင် action search မှာကျွန်တော်ဒီမှာ Facebook group ကိုရေးလိုက်မယ်။ရေးပြီးသွားရင်ဖုန်းနံပါတ် new ဒီမှာ post message ကိုနှိပ်မယ်။ save and continue ကိုသွားမယ်။group ကလည်းမနေ့ကတိုင်းပဲရွေးပြီးသားဘလို့ group မချဲ့ရသေးဘူးဆိုရင် group ချဲ့လိုက်ပါနော်ဥပ္ပိတော့ရင်ထုံးတဲ့အတိုင်းပဲကျွန်တော်ဒီဘက်မှာကိုတင်မဲ့ group လေးကိုတစ်ချက်ရွေးတိုင်းပဲ
ဒီမှာရွေးလိုက်ပြီးဟုတ်ပြီအဲ့နောက်မှာ message ကိုရွေးမယ် message ကိုဒီ new item ဆိုတော့ကျွန်တော်အပေါ်ဆုံး freeze ကနေပြီးတော့ရွေးလိုက်မယ်ပေါ့နော်အဲ့မှာကျွန်တော်ဒီ description လေးပဲယူလိုက်မယ်ပြီးလို့ရှိရင် link url မှာလည်းအဲ့ထက်ကနေပြီးတော့သွားယူလိုက်မယ်ဟောဒီမှာ raw link ဆိုတာလေးရော okay ဒါဆိုလို့ရှိရင်ဒါ group မတင်ဘူးလေ ready ပဲဒီ group မှာလည်းเนาะကျွန်တော်တို့မနေ့အတိုင်းပဲအဲ့သူ group ထဲမှာအရင်ဆုံးဒီ zapier ကိုအတလုပ်ထားမယ်နော်အဲ့ပြီးတော့ကိုနေညို့ထပ်နေလိုက်မယ် okay send us to facebook group ဆိုပြီးနှိပ်လိုက်မယ်ဟောဒီမှာတင်ပြီးသွားပြီတင်ပြီးသွားပြီဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ရအောင်ဒီမှာ refresh လုပ်လိုက်မယ်နော်ဟောဒီမှာဆိုလို့ရှိရင်ချက်ချင်းနဲ့ပဲကျွန်တော်ရောက်လာပြီလုံမွန်ဒီလန်အပြင်ကျွန်တော်တို့ဒီတခြား WordPress website ကနေပြီးတော့သူတို့ရဲ့တင်လိုက်တိုင်း post တွေကိုကျွန်တော်တို့ရဲ့ WordPress site တွေပြီးလို့ရှင် group တွေမှာ auto ပြန်ပြီးတော့ share အောင် create လုပ်လို့ရပါတယ်ပြီးရင်တော့ကျွန်တော် finish ကိုနေလိုက်မယ်အဲဒီလိုမျိုးနေအပြင်နဲ့တစ်ဆင့်ပြီးတစ်ဆင့်ကျွန်တော်တို့က Zapier ကိုအသုံးပြုလို့ရပါတယ်အားလုံးကျေးဇူးများတင်ပါတယ်ခင်ဗျ